အားလုံးပဲမင်္ဂလာပါဗျာနော်ကျွန်တော်ပိုက်ကတော့ပြင်ပြီးသွားပါဗျာနော်ပြန်စတော့ပါဗျာကဲစပါရဲ့နော်ဒီကံမီကြည့်ပြီးညီကိုအားလုံးထိုးပြီးကျေးဇူးတင်ရှိပါရဲ့နော် ကဘာကကပြောက်အဝါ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 ကကပြော
Oh my God, no? Sabe como ele é oito a gay, não? Uma tripo, não? Então ele sabe pai tudo, já. Uma podriva, não? Uma podriva, já. Ma caro, tri po vaya, no? Tri po po tri vaya, no? Ma caro, po tri vaya, no? Po tri va.
မန္တရီဖိုးပါလေနော်။ကျောင်းလိုက်စားပေးပါ။ကျောင်းလိုက်စားပေးပိုက်တိုးရရနော်။စားပေးချင်ဖိုးတီးပါဗျာ။တိုင်းမောခေါ်ထားပါနော်။မတ်တီးဖိုးပါပဲကနော有戏过，你这怎么？我这边没买。哎呀，要来。那破three吧，喏。啥子钱 three 破吧？刚才啥子的啊？你那么昂的个，那白给就多那个个。4-3 ပါကနော်မကတော့ပေါင်းပါတယ်နော်ဒိုးလေးစီစားပစ်တလုံးပေါက်ပါတယ်နော်မ5-3ပ哦找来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 吴茂官鲁西啊，吴茂官鲁西嘛吧，喏。မဖိုးဖိုက်ပါကြနော်မကတော့တအားမကွာသေးဘူးကနော်ဖိုက်ဖိုးပါစားပစ်ချင်းဖိုက်ဖိုးပါနော်ကျော်တိုင်းမောခေါ်ထားပါနော်စာဝချိန်ဖိုးဖိုက်ပါပါကနော်ဖိုးဖိုက်ဖိုက်ဖိုးပWe ba le no po pai ba kaung le kaung le dai do po pai ba ready po hai ya ke nei ya die tha chi po la kaung le ma po la po
မတူပိုက်အော့ဖြစ်သွားပြန်နော်ပုတ်ချင်းမှာတော့ပိုက်ပေါ်တင်သွားခဲ့ရအောင်နော်မပိုက်အော့ပါပြန်နော်ပိုက်အော့တော့ရအောင်နော်ဟဲ့အစစ်ဒီမှာအော့ချင်းနေရဟုတ်တယ်လုံးရောတော်ပြီပေါ့လားသောင်းချင်းပိုက်အော်ပါပဲဗျာနော်ကျောင်းလိုက်စားပဲထိုးမယ်ဗျာနော်ဖိုက်ဟောပါဒီနေ့လုံးဝဟောလို့ရှိရတယ်ကျော်ပါရဟောရတယ်ခင်ဗျာအော်ဘယ်ကောင်းဒီကလည်းခိုင်းရခေါင်းသွားတယ်နော်မဖိုက်ဟောပါပဲနော်ไดมอลขอได้มั้ยเนาะไฟโอเวอร์แมกก็တော့ชูชูเลยโอเวอร์เลยเอาดิเลยเลยอ่ะเลยอ่ะตะโกนแล้วจะไปเอาโอ้โหโดนตบหมดเลยပထမဘွဲဘယ်လိုနိုင်သွားလဲဆိုကိုကြီးဒါပထမဘွဲပါနော်ဒါပထမဘွဲပါဗျာငါငါညီမတွေ့လားမဟုတ်ဘာဖြစ်လဲစောင်းနေစောင Ready? Go! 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 Go!10 points ပါเออนานๆนี่วีเลยแหละครับผมโคตรใหญ่อยู่แล้วครับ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 ရှိရငုံဖြုတ်ထဲလိုက်လို့ရှိရပဲ။လမ်းရခဏခဏပြောင်းနေ
买点表吧，买点表表吧，对吧？哦，哈哈哈哈哈。是快吧？Okay, 7 pi bar. Mama, sit over. Sorry, I'm not going to go to the jungle.今天要找来阿姨阿爸的呀。
ဆင်းနေတော့လာဆိုကျွန်တော်ကတော့ကိုယ်ခလေရဆိုတော့ဘာမှမဖြစ်ဘူးနော်ပြန်ပါဟုတ်ပြန်မလာဘူးနော်နော်ဘယ်ပေါ်တော့ဟုတ်ပြန်ပါဟုတ်7 on အမတ်တူပါသာကောနေဒီဘူးသူမကလည်းတူဘာကပြန်တော့ဘူးတိုင်းပါ7 on ဟုတ်ဘောင်းနေဗျာချက်လွန်းဖို့ตาလေးထိနေတာဘောင်းနေဆက်ကောင်းနေခင်ဘုံလေးရမှာဘုံရတယ်ဆိုင်လိုက်ဘုံလေးကညိုးနေကန်းနေတာ Ready Go လာပါတင်းအောင်ကြီးတင်းအောင်ကြီးကျိုးရမှာဖြစ်တယ်ကျိုးရမှာဘုံကလည်းဘယ်လိုလဲဘယ်လိုလဲကောင်းရွာတဲ့ကဝင်လာဟုတ်လားကောင်းရွာနေလာကောင်းရွာဝင်လာဟုတ်လားဟုတ်ကဲ့ရီးရတယ်နော်ကိုတင်သေးအောင်ဟိထားလိုက်ရှင်နေတာကြောက်တယ်များများရပါသေးတယ်ကိုတို့ကိုတင်သေးအောင်ဆိုရင်တက်ချင်ဟိုဒီတဲ့ငြိမ့်တာပါဟုတ်လားဟုတ်လားနေနေဟိုနေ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 ကိုဝိုင်းလာဘာမှကြောက်ဘာလို့ပြလဲခင်ဗျာမလာကြောက်ဘူးခင်ဗျာခင်ဗျာခုမှစားတာဟေးတော့မလာဘူးဟုတ်ယူသားလို့ပြောနေတာဟုတ်မင်းစားဝင်ခွင့်နဲ့ပေါ်လို့ရတယ်မျိုးလေးအောင်ကြီးတက်ထားနော်ဒီတက်ထားတယ်ကမျိုးလေးအောင်ကြီးကိုအားပြီးကြောက်အောင်ကြီးစားပြီးရောမျိုးလေးစားပြီးရောနော်ဟုတ်ဆက်ပါကျေးဇူးဒီအဲ့လောက်တော့မများဘူးခင်ဗျာတမောဆိုးတော့ကတော့စစ်မှန်တဲ့ကွန်းချိန်သွားပြီကမြားတော့ဦးရောင်းမင်းတို့ကလိုင်းကြသွားပြန်လောက်ပြီတော့ဖြစ်တော့လိုင်းကြပါညဘယ်လောက်သူဆယ်ကားလောက်ရှိပြီမယ်ဟောလာခေါက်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 မင်းဘုရားဘုရားပြောတာပြောတာဟဲ့လေယောင်းပြောတာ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 တော်တော်များများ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 တော်တော်များโอ้นั่นๆนี่เว้ยตัวละเนี่ยจองไล่ซ้าไปก้าวมาเลยนะไลน์ดูไลน์โทรอ่ะไอ้7มาไปเอาตองท่าบาได้เนี่ยเนี่ยไล่เจ๋ม
မဟုတ်ဘူးကအများကြီးဒီဘက်ကတော့စပါးလေးနဲ့ပြပြိုင်တာမှာပနေရောက်ကိုကြီးတာလိုက်ပနေရောက်ကိုလိုက်ပြန်ချက်တော့ငါတို့လောက်ပြောဘာလဲဘာလဲဘာလဲ7 8 ဟုတ်တယ် break ပါတယ်ဘုံမောင်ထွန်းကြီးကောင်းပါတယ်ဗျာကောင်းပါတယ်ဗျာကျောင်းတိုင်းကမျိုးလေးရောနှစ်ယောက်လုံးကောင်းပါတယ်ဗျာနှစ်ယောက်လုံးကိုခွေးခေါက်နေရဗျာဖင်မှုတွေကိုထောင်းနေရဗျာနှစ်ယောက်လုံးကိုအေးအော်အမတ်တူပါတပွဲတည်းလားဆိုနှစ်ပွဲပါဗျာတပွဲဆက်ချော်ชงชงနိုင်တာနှစ်ပွဲဆော့มาวะอ๋อเลยว่ะฉนุ้มโหชินดาอ่ะเออเซยซ้าပြန်ပြီว่ะอ่าโยนิครูว่ะก้องมาเลยว่ะจ้องไหนก็တော့ลิบราหลุดออกมาได้ดีลงก็တော့โยนิครูกั้นออกมาได้ว่ะโยนิตีดีเนี่ยโยนิแกนี้เนี่ยตาจ้องน่ะตาจ้องอ่ะโปรขึ้นมาว่ะနေအောင်ကြီးနှစ်ပွဲကြောင်းလိုက်လာပဲနဲ့ပဲနှစ်ပွဲလုံးကလူလေးစားပဲကြည့်ကြင်တော့26ရက်နေ့ကြည့်ရမယ်ဗျအောင်ကြီးနဲ့ပါအောင်ကြီးအန်လာတွေပြမလားအားတွေများပြည့်နေမလားတော့မသိဘူးကြိုက်ပြီလေဒီနေ့တနည်းနေပဲကောင်းတယ်ကွာခြေလုံးကိုတားခြင်းလေးတွေရတာအေးနိုင်မိုင်ခံချတယ်ဗျာအားတော့ပြီးတယ်ဗျာကောင်းပါတယ်ဗျာဒါတို့ရဲ့လင်မယားတွဲတွေပါဗျာဘယ်သူကစော်တဲ့တော့မြင်ဘူးအေးမရှိမှာပါဟဲ့ကောင်းနေရောကောင်းတယ်ကြည့်နေတယ်ကောင်းနေတယ်ကြည့်နေကောင်းနေတယ်ကောင်းအောင်လို့အတွဲညီနေရလို့ပြောရမယ်ကနိုင်ဝဲတွေဆက်နေရောတိုင်းမင်းတွေကောင်းနေတယ်ဗျာအေးနိုင်ပါနည်းလေးနည်းလေးပဲရည်ချင်းนั่นแหละเว้ยฉันรู้หมดเลยซะแล้วเฮ้ยกองเลยว่ะกองเลยเว้ยจ้องได้ซะไปตีได้โปรๆมาแล้วเว้ยละไอ้บ้าอ่าน้องๆสาลีซีละสะปอกเลยเนี่ยအမေဆောင်ရာအိတ်ကမနောလုံးဝေးအဲ့ဒါကြီးလားဟာပါပါပါပုတ်ချင်နေပုတ်ချင်နေခေါ်ကြပြီးတော့ပုတ်ချင်နေရမျိုးလေးကတော့ပုတ်ချင်နေရနော်မျိုးလေးဟုတ်လားအဲ့ဒါပုတ်လိုက်ကြအောင်အဲ့ဒါပုတ်လိုက်ကြအောင်ကြာ
เนาะดูไอ้บ้าโอ้ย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 โไอ้ดูอ่ะก๋องเนี่ยเปียมีမျိုးเนี่ยมีจ้องอ่ะတော့အတွဲညီတယ်ဗျာကျုပ်ကလည်းပေါင်းကြတယ်အမေကတော့ခူတော့တယ်လို့ပြောတာကောင်းတယ်ဗျာစာလေးအင်းဗျာဟယ်လိုအေးအေးတော့တော့တော့လိုက်လို့မလဲဘာဟုတ်လဲငါဒီတင်းနေမှာမင်းတို့ပဲလာပါအင်းနောက်နေနောက်နေတော့ပေါ့တော့ပြီးတော့တော့ကျောင်းနဲ့ပဲတလုံးပေါက်သွားရဲ့ကျောင်းနဲ့ရဲ့ first day ကတော့လောက်ခဲ့ဒီတော်ရောက်သွားတယ်လောက်ပြန်ကလာခဲ့မယ်လို့လောက်ကြလာတော့เนี่ยด่าว่ะตั้วว่ะรู้เนี่ยละเกยอ่ะเฮ้ยแม่เลยเลยอ่ะพอได้เห็นพอจบดูนายดูนายมาแกลีลีเนเน่ต่ายนี่ลูกขนาดนี้ว่ะตีไว้6หมูล้นลูกอยู่อ่ะสิโอล่ะดินกามะตะเมดาดูนายมาโอ้ท้องมาเลยเด้อท้องนายซาเลยแน่ๆเลยเว้ยตั้วเลยเด้อนายดูวะดูนายมาก้องเนี่ยเปียจ้องไล่เซียนมีเปียมีเยอะมีเยอะครัวอ่ะตะลงฉี่ไว้อ่ะพวาตะลงเนี่ยต้มมากกว่าต้มจ่าตัวเลยเปียอ่ะยาจ่าเลยเนาะเออเนี่ยเนี่ยเดี๋ยวเฮ้ยเนี่ยใครจะตัดมีเยอะอยู่เนี่ยเอาเลยเอาเลยมีမျိုးတော့ကြွားနေတယ်ရွာနေတယ်ဗျမိမျိုးတော့ကတော့ညိုလေးတော့ကောင်းပါတယ်ចောင်းလိုက်ကတော့ဆယ်ချင်းနေရောထောင်ချင်းနေရောအေးနားအေးကောင်းရပြောင်းနေကောင်းနေလားဟေးပိုင်မကြော်ဘူးဗျာတော်တော့လည်းမပေးဘူးလည်းလောက်ပါနော်လည်းအဲဒီကောင်းပါလာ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 းကောင်းတယ်ဗျာကြောင်းလိုက်ရဲ့စားပြည့်ဒီကို၆ဆရာကောင်းပါလေဗျာထားလို့မြန်မာပြည်နဲ့ထားလိုက်ရောဟုတ်လားဟုတ်လားကြားရပါနိုင်ပါအော်တင်းပွဲမဟုတ်ဘူးရဆက်ထားနေနှစ်ပွဲပါနှစ်ပွဲခတ်မှာပါရှုံရှုံနိုင်တယ်ဘယ်သူရှုံရုံဘယ်သူနိုင်နိုင်ပါကြောင်းလိုက်ဒီဘက်ကစားပစ်ထိုးနေပါပါတော့မယ်တော့တယ်မှာဒီရှင်ငါတို့မှာတော့ရှင်တယ်မှာဒီနေ့ကျောင်းလိုက်တယ်ဟုတ်လားငါတို့ရင်းတော့တော့ကွာ9မှာကျေတယ်ကျေတယ်ကောင်းချက်လုံးပွားတော့ကောင်းအောင်နော်
เดี๋ยวมีมิวอ่ะเราจ้างเราก็ง้อนี่เลยอ่ะไม่ไปรู้สิจะลาแล้วง้าชีเลยอ่ะอ่ะมาช่วยเนี่ยยาวดูอีโจดาตับบีนะว่าเราเก่งกันว่าเราอ่อนเลยอ๋อเนี่ยเปียตาอีอบอมาได้เปียนี่เขาว่าไกลมากว่าสิเปียจองไหนดูว่ารอไหนบ้วยดิตื้อตัวอีเปียไหนบ้วยดิตื้อตัวอีจองอยู่จองไหนอูจะมาดอดีนี่บ้วยมาไหนเนาะสะตื้อตัวบาบิจองไหนดูอะยายอย่าใช้แล้วซะต้องมองไปครับต้องมองดูแลใช้อยู่เจอแล้วเด้ไหนนี่ขณะฉะบ่าวเม้เนาะบ้วยชื่อว่าดิจองไหนดูบ้วยชื่อว่าดิสะลุดไปบ่าเม้阿爹，阿爹，接受，哎，你牛，我也啥的，你多，啥，啥呀？